Madrizia, o si mama ci lei piano, maina se ve ma. ကြီးမကဘာလဲဝန်ကျွတ်တော့မြန်မာများတမိုင်းကောင်းကိုဒီဇိုင်းကြောင်းလိုက်လို့တမဲထင်သလားအနစ်မပါကာတာမြေမတော်တာပြောမယ်စင်ပေါ်မှာခေါက်ွယ်လျက်ပေါ်လို့လီပွေကြတာများဘာမထီစားနေတာကြီးမျိုးတွေကိုကုန်ကိုဖြတ်နေကြမှာလားလူတိုင်းတော့မဆိုလိုပါထိမ့်သိမ့်တတ်တာဂုံယူစရာပေါ့ဟန်ကို့ဖို့မန်တူဖို့တဲ့အဝိစားလောက်တော့ပုံတူတာပေါ့အုံနောက်နဲ့ခင်မီစမ်းမှာရင်ကျဲမှုတွေမြင့်တက်တာ กาละบ่สยายซูฤกูสุป้องอาเนี่ยอเม็ดแผ่ปาเจ็ดตั้งทาเสียปုံซันนี่จ้องไม่กูไม่รอกะตาเปียตาอัพแผ่กองงวยไล่ซ้ํามาเมเมป้ากะตะนักค้าอะละมัดจาบ่ซาซีญาติพี่ๆมาย้อมแก่บาตะเปียอ๋อญาติฤตายนี่บ่มาเจซันนี่ไม่รอกอศีลายินาบ่เปี่ยวแท้วูเปียผู้รอผิดอศีลมะฮ้อหือเตยอก ¡Gracias!